Yo, hello, my name is Lama Kamiya.ကျွန်တော်အခုပဲအိမ်ပြန်ရောက်တယ်ကျွန်တော်တပတ်ခါကြာရဲ့ကျွန်တော်ခီးသွားဖို့ရှိပါတယ်ကျွန်တော် Chivas ကစီစဉ်ပေးတဲ့ကမ္ဘာဖလားဘောလုံးပွဲကိုသွားကြည့်ဖို့တော့ကျွန်တော်ဘာထုတ်ရမထည့်ရသေးဘူးအဲ့တော့ကျွန်တော်အထုတ်ထည့်မယ်အဲ့အထုတ်ထည့်တာကိုအားလုံးအတူတူကျွန်တော်လည်း like ကြည့်ပေးဖို့ပြောချင်ပါတယ်ခင်ဗျာ Okay စပါမယ် Okay အခုကျွန်တော်ခီးသွားလို့ရှိရင်ဘာတွေလိုအပ်တယ်ဆိုတာကိုကျွန်တော်ပစ္စည်းတွေထဲမှာဖြစ်ပါတယ်ကျွန်တော်လည်းအတူတူအားလုံး like ပြီးတော့ကြည့်ပေးပါနံပါတ်1အရေးကြီးဆုံးလိုတာကတော့ passport မပါရင်တော့ gain ပြန်သွားလိမ့်မယ်ပြီးရင်နံပါတ်2ကတော့ဝယ်ဖို့ချမ်းဖို့အတွက်ဘာညာ shopping ဈာတွေပါရှိတဲ့အတွက်ပတ်စံရေးကအရေးကြီးပါတယ်အဲ့နှစ်ခုလုံးကိုမှတွဲပြီးတော့မပြောင်းအောင်လို့ဒီလိုအိတ်ကလေးတစ်လုံးလိုပါတယ်အဲ့ဒီအားလေးဒီအေးကိုထည့်ပြီးတော့ဟိုရောက်ရင်ဒုံးလို့ရပါပြီနောက်တစ်ခုကတော့ကျွန်တော်ဟိုမှာရှောက်သွားမယ်ကျွန်တော်ရဲ့ခီးစဉ်ကျွန်တော်ရဲ့ activity တွေကိုကျွန်တော်မှတ်တမ်းတင်ထားမှာဖြစ်ပါတယ်အဲဒီကြောင့်ကျွန်တော်တို့လိုအပ်တာကတော့ကင်မရာနဲ့ကင်ပယ်လေးပေါ့နော်အဲဒီကောင်ကတော့ mirrorless ထည့်ထားတာဆိုတော့ပို့ပွားနဲ့ mic ဒါကတော့အရေးကြီးတယ်ကျွန်တော်ကညိမ့်ရပေါ့အပီးတွေဖြွင့်ပြီးညိမ့်မယ်ကြုံကြုံချင်းရေးတယ်ဆိုတော့ကျွန်တော်တို့ဒီ portable speaker ကအဲတော်တော်အရေးကြီးတယ်မှာပါတယ်ပြီးရင်ဒီမှာ iPad လေးညှပ်ကြရင်မိမနဲ့ချက်လို့ရှိရင်နော်တော့ជីជីမြောင်ဆုမဆုမနောက်ခုကတော့ကျွန်တော်တို့ကဖုန်းတွေပါတယ်ရန်လုံးတယ်ဆိုတော့ကျွန်တော်ပါဝါဘက်နေနှစ်ချက်တွေအသွင်ကြိုးတွေကျွန်တော်ကမဖြစ်မနေစောင်းလာမှာဖြစ်တယ်ကဲနောက်တစ်ခုလိုတာကတော့ကျွန်တော်တို့ဘယ်လိုပြောမလဲ universal plug ကောင်းပါတော့ကျွန်တော်တို့ကဒီမှာဟို plug ကောင်းတွေကတနိုင်ငံနဲ့တနိုင်ငံမတူအဲ့တော့ကြတော့ကျွန်တော်ဒီအားလိုတယ်ဒီမှာ3 pin 2 pin အစုပ်ပြောရမှာ USB ကောင်းနေလည်းပါတယ်ဆိုတော့ဒီတစ်ခုတည်းနဲ့ဟို plug ဟိုဘယ်လိုပြောမလဲ plug ခုံကြီးတစ်ခုလုံးတည်သွားကြတယ်ဒီတစ်ခုတည်းနဲ့လည်းတော်ကိုအဆင်ပြေတယ်ဒါကတော့ရန်ကြီးကြီးရဲ့တကယ်ခီးသွားတဲ့လူတွေအတွက်ဒါကလုံးဝဆောင်းဆောင်းထားရမှာပေါ့လေအဲ့ဒါရှိရဲ့ပြီးလို့ရှိရင်တော့ဘယ်လိုပြောမလဲကျွန်တော်တို့လိုအပ်တာကတော့0ဘာလို့ဆိုကျွန်တော်တို့အစားအသောက်တွေပါရညာတွေဖြစ်တယ်လေဒါကတော့ကျွန်တော်ကဆောင်းပါမလားကျောင်းညတည်းတဲ့လားအဲ့လိုလေပြီးရင်ကျွန်တော်တောင်းရအားစေအားစေအားစေဆိုတော့ကပြီးရင်ဘာလို့သေးလဲဆိုတော့မိမကကျွန်တော်ကိုတေချာပြင်ဆင်ပေးတဲ့အားလေးရှိတယ်ဒါကတော့ကျွန်တော်ဒူဘိုင်းသွားမှဆိုတော့ Sunscreen ကတော့အရေးကြီးတယ်ဘာဖြစ်ဆိုတော့ဟိုနှစ်နှစ်လောက်အိမ်ထဲအိမ်ပြန်မထွက်လာတဲ့အားလေးမဲတူသွားမှဆိုတော့Sunscreen ဒါကတော့ serum ပညာပေါ့နော်အဲဟိုတတိယပဲပြောရမယ် skin care လေးတွေပေါ့အဲအဲ့ဒါလေးဒါကတော့ကျွန်တော်ရဲ့မျက်နှာပစ္စည်းပါဒါကလည်းလိုရပြုကြပါအဲ့တော့ဒါတွေကိုကျွန်တော်ဒီမှာဟိုမစီမီလေးတွေကျွန်တော်ထည့်ထားပါမယ်နော်ပြီးတော့ကျွန်တော်နောက်တစ်ခုကတော့ရေမွေးပညာပေါ့မွေးချိုင်လန်းဆန်းရှူ sorry ပညာလေးကြီးပြောမိမရှိမကြီးကျွန်တော်ရဲ့ရေးကြည့်ရအောင်နော် laptop အဲကျွန်တော်မှာကျွန်တော်ဒီ video တွေရိုက်မယ်ကျွန်တော်တက်ဖို့တွေရိုက်မယ်ကျွန်တော်ပြည့်သွားပြီဆိုရင်ကျွန်တော်ဒီ laptop နဲ့ပြီးရင်ကျွန်တော်ဒီ hard disk နဲ့ကျွန်တော်တွဲပြီးတော့ကျွန်တော်ရဲ့ file တွေဒီလိုတစ်ခါတည်းထည့်မယ်ပြီးရင်ကျွန်တော်ရဲ့ edit ဒီမှာ camera ဒီမှာလည်းပါလာရဆိုသူ့လိုတစ်ခါတည်းထိုးပြလိုက်ရမယ်ခါဆက်ညာရင်းချင်းတစ်ခါချင်းပြီးတော့ကျွန်တော်နောက်တစ်ခုကတော့ရေးကြည့်ရကျွန်တော်အခုဒီခီးစဉ်ကိုကျွန်တော် Chivas ကစီစဉ်ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော် Chivas ရဲ့အာဂျန်နာကိုကျွန်တော်မေ့နေတယ်တကယ်အာဂျန်နာလေးပဲကမ္ပလင်းကိုင်ကန်နေတယ်ဟုတ်လားဟိုမှာအမုံတော့မှာအမုံတော့မှာဆိုတော့ပလင်းထည့်သွားရမလို့ဟိုမှာအများကြီးပဲပလင်းနေဆိုတော့ဒီကောင်လေးထားခဲ့တယ်เนาะပြန်လာရင်ခိုင်းဖို့ဆိုခီးစဉ်မှာအငယ်ပါလာမပါဘူးကြည့်ကြပါငယ်မပါဘူးခဲ့လို့ပြောရအောင်အဲ့တော့မပြောပါဘူးမပြောပါဘူးပြောနေပါလေဘယ်သူမှမသိနေတဲ့သူအဲ့ထဲမှာခွေပြီးထဲပါဒီပါပါကျွန်တော်တို့ဟိုမှာသွားမယ်ကျွန်တော်တို့ကမ္ဘာအကြီးဆုံးဘောလုံးပွဲကြီးကိုကြည့်ဖို့အတွက်အဲဒါကတော့ဟိုတစ်ကက်ပေါ့နော်ဒါကကျွန်တော်ဖိတ်တဲ့တစ်ကက်ပေါ့နော်ဟိုမှာတကယ်တစ်ကက်ရှိပါတယ်အဲ့တော့ဒီမှာကျွန်တော်တို့သွားမယ်အလုပ်တွေနဲ့ပတ်သက်ပြီးတော့ဟာရပါအဲဒါဆိုရင်တော့ဟုတ်တယ်ဗညာပါတော့အဲ့လိုမျိုးဗာမဲ့ပြီးရဲ့ဆဲပါဒီမှာ beach club ကြီးအဲပြီးရင်ကျွန်တော်ဟိုဆိုဖို garden ဗညာပါတော့အဲအဲတောက်လျှောက်ကျွန်တော်သွားမယ်ဒါ
အာဇနာပါပြီးတော့ဒါကျွန်တော်တို့လိုအောင်အလုပ်ကြတာဒါကတော့လိုအောင်မပါမဖြစ်အရေးကြီးတာပါအဲ့တော့ကျွန်တော်ဒါလေးကိုလည်းတက်သိနေပါပြီအဲ့တော့ပြီးတော့နောက်တစ်ခုရှိရညာဘက်ဆိုရင်ပုံးကြောင်လည်းနေပါပုံးကြောင်တော့ရတော့အဲဒီမှာလူမျိုးတွေလည်းကတော့မဖြစ်နိုင်ဘူးအဲ့တော့ကျွန်တော်ဆောင်းသွားတာတော့ခေါက်ဆွဲဘူးခေါက်ဆွဲဘူးကအရေးကြီးတယ်ညာကျရင်ကျွန်တော်တို့ကချိန်ယူရအခုဒီမှာကြာတော့ကျွန်တော်ဘူပဲကျွန်တော်ထည့်သွားမှာတော့လင်းငါဘူးလို့ထည့်သွားမှာပါလေအဲ့ဒီပါမယ်ပြီးရင်ကျွန်တော်ဒီခီးစင်မှာကျွန်တော်အဝတ်စားရရတော့ကျွန်တော်အများကြီးထည့်သွားမှာပါဒါပေမဲ့ကျွန်တော်ဒီပွဲ chief guest ကစီစဉ်ပေးရတဲ့အကတာမှာကမ်ဘက်ကဘာဖလာဝေါကာအတွက်ကျွန်တော်ပုံမှန်လက် activity တွေအများကြီးရှိတယ်ဒါပေမဲ့အပွဲတွေကျွန်တော်ဝတ်ဖို့ဆိုပြီးတော့တီးတဲ့ကျွန်တော်မှားထားတဲ့အဝတ်ချင်လို့ပေါ့နော်အဲကျွန်တော် kick ကကျွန်တော်မှားတာဒီရုပ်ထုတ်တွေကတော့ကျွန်တော်ကြိုက်တယ်ဒီတော့ happy ရင်ပေါင်းမိဟောကာကူပတ်ပေါ့နော်ဟောအပီချိုအဲ့ဒါ happy ရင်အဲ့ကျွန်တော်ဝင်มาဖြစ်ပါတယ်အဲ့တော့အခုကတော့အားလုံးစုံလင်သွားပြီဖြစ်တယ်ဒါပေမဲ့တခုလိုနေသေးတယ်မဖြစ်ဟောဘယ်လိုပြောမလဲမဖြစ်နေမဖြစ်နေတခုတည်းကတော့ကျွန်တော်တို့ကတော့ sneaker ပေါ့နော် sneaker ကတော့Air Force 1ကတော့တော့ကတော့ထည့်သွားတယ်ဘာပဲဆိုတော့ classic ပဲတော့ဒီအောင်ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ထည့်သွားမယ်ဟာတော့ကာနာယာမှာစီးတယ်ဘယ်လိုလဲဒီ Balenciaga ကလေးတည့်သွားမယ်ပြီးရင်ကျုံးမယ်ဒါကဘာလို့လဲဆိုတော့မိမဝယ်ပြီးလားဆိုတော့ဒါလေးကိုသူစီးရဲ့ဆိုပြီးတော့အတူပါတယ်ဆိုတော့ဦးဇာလေးနဲ့ပါညာပါဘူးဒီလေးရဲ့နောက်တစ်ခုကကျွန်တော်ခုနကပြရတဲ့ကျွန်တော် kit အင်ဂျင်နဲ့ဝယ်တဲ့ခဏကတော့ဒီခဏလေးနဲ့ဒါတော့အကြမ်းမြင့်ပါတော့ကျွန်တော်စီစဉ်လာအဲ့တော့မှန်တယ်ဒီပြန်ကားမစီးရသေးဘူးခီးသွားမယ်အထုတ်ထုတ်တဲ့vlog ကတော့ဒီအရပါပဲခင်ဗျာအဲ့တော့ကျွန်တော်ရဲ့အထုတ်ထုတ်တဲ့ vlog ကိုအတူတူ wine ကြည့်ရှုပြီးတော့ကျွန်တော်ဒူဘိုင်းကာတာကိုသွားတဲ့ခီးစဉ်မှာကျွန်တော်ဘလူး activity တွေနဲ့ကျွန်တော်ဘလူးဟာတွေကိုပြန်ပြီး sharing လုပ်မယ်ဆိုတော့စောင့်မျှော်ကြည့်ရှုပေးဖို့အားလုံးကိုအထူးပဲမေတ္တာရပ်ခံပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ bye bye နောက် vlog တွေကြရင်ပြန်တွေ့ပါ